ယူကရိန်းသမ္မတဇီလန်စကီကနေတိုးကိုလေကြောင်းပစ်ကူတောင်းခံရာနေတိုးကငြင်းပယ်ခဲ့ရတဲ့ကြောင့်သူဟာအမေရိကန်ထံကအနားယူတော်မဲ့အေတန်သန်နာဘော့တူတိုက်လေရင်အုပ်သုံးအုပ်ကိုယူကရိန်းလေတပ်ကိုလွှဲပြောင်းပေးပါဆိုပြီးတောင်းဆိုထားပါတယ်။မြေပြင်ပစ်ကူပေးရမှာနတ်ဖျားကြီးတစ်ပါးဖြစ်ခဲ့တဲ့အေတန်သန်နာဘော့တူတိုက်လေရင်ဟာတတန်းနှစ်30နီးပါးရှိပြီးဖြစ်တာကြောင့်အမေရိကန်ကအနားပေးဖို့ပြင်ဆင်လာပြီးအဲ့ဒီနေရာမှာ F-35 တွေနဲ့အစားထိုးလာတာဖြစ်ပါတယ်။အေတမ်းမှာအသုံးပြုတဲ့ပင်မလက်နက်ဟာတာမန်ကားတစီထက်အရွယ်စားကြီးမားတဲ့30 183မမကြီး3ပြောင်း9ခုပါတဲ့ GAU-8 Avenger 17ကြီးတွေဖြစ်ပြီးအများဆုံးတစ်မိနစ်ကိုကြီးတောင့်ရေ3900နှုန်းပြနိုင်ပါတယ်။အကွာအဝေးပေ4000မှာရှိတဲ့မြေပြင်ပစ်မှတ်တွေကိုတိတိကျကျချေမုန်းနိုင်တာကြောင့်ရန်သူမြေပြင်တပ်ဖွဲ့တွေအတွက်အိမ်မဆိုးတစ်ခုဖြစ်စေခဲ့ပါတယ်။အီတန်ဟာအဲ့ဒီစစ်တပ်နဲ့ကြီးကိုတုံးပြီးအမြင့်ပေ4000ကနေပြစ်ခတ်ရင်မြေပြင်ပတ်လဲပေ40တွင်မှရှိတဲ့ရန်သူထရက်ကားတွေတန်ချက်ကားတွေဘန်ကားတွေစုပ်ပြတ်တက်သွားမှဖြစ်ပြီးထိခိုက်တဲ့စစ်သည်အရေအတွက်ဆိုရင်ကြီးရှုလို့တော့ကောင်းမှာမဟုတ်ပါဘူး။တချို့သူတွေကအီတန်ဟာစစ်တပ်ကိုကြက်အင်ဂျင်နဲ့အတောင်ပံနေတက်ထားတယ်လို့ဆိုပါတယ်။ဒါအပြင်တိုက်လေရင်မှာလက်နက်တပ်ဆင်ရနေရာ12ခုပါရှိပြီးကိုယ်တဲ့အောက်3နေရာနဲ့အတောင်ပံနှစ်ဖက်အောက်မှာ4နေရာစီပါပါတယ်။အဲ့ဒီနေရာတွေမှာ90မမဟိုက်ဒရာ70မြေပြင်ပစ်ဒုံတွေ AGM-65 Maverick တိကျတဲ့ဝင်ဟင်မောက်မြေပြင်ပစ်ပယ်ထင်းတို့တွေ MK-80 MK-77 ဘုံ cluster ဘုံတွေ Pipway တိကျတဲ့ဘုံတွေနဲ့ JDAM ဘုံတွေတက်ဆင်ထားပါတယ်။ဝင်ဟင်မောက်ဝင်ဟင်တံပြန်နိုင်ရတဲ့ AIM-9 Sidewinder တာတိုဝင်ဟင်ပစ်မောက်ဝင်ဟင်ပစ်ဒုံနှစ်ဆင့်တက်ဆင်စစ်ဆင်နိုင်ပါတယ်။တမနစ်ကိုပေါင်665ပေါင်တွန်းအားရှိတဲ့ General Electric Company ထုတ်DF-34GE-100A engine နှလုံးတက်ထားပြီးတနားီကိုအများဆုံး906ကီလိုမီတာထိအရှင်တင်ပြန်တန်းနိုင်ပါတယ်။တာမန်တက်လေရင်ဒစီလိုတော့အချိုးကွက်မြင်းမြန်ဆက်ဆက်မလုံနိုင်ပေမဲ့အကွာအဝေး400ကီလိုမီတာထိနီးကပ်ပြီးတော့မြေပြင်ပစ်ကူပေးမှုတွေလုပ်နိုင်ပါတယ်။အတွင်းစီတိုင်းကီမှာလေရင်စီပေါင်11000ထိထင်နေတဲ့အီတန်းဟာစစ်စင်ရေးအတွက်လိုအပ်ပါကဂါလန်600ဆန်အပိုစီတိုင်းကီနှလုံးချိတ်ဆွဲနိုင်ရုံမကဝေဟင်ပေါ်မှာဝါဓာတ်ရိုက်စီဖြစ်နိုင်စွမ်းလည်းရှိပါတယ်။အမေရိကန်မှယူကရိန်းရဲ့တောင်းဆိုမှုကိုလိုက်ရောချင်းရှိမှရှိတော့ဆက်လက်ဆောင်ကြည့်ရမှာဖြစ်ပါတယ်။